Welcome from Sharing. Let's grow together by sharing and learning. Subscribe Sharing. Thanks for your support. Okay သင်ခန်းစာလေးဆက်လိုက်အောင်ကျွန်တော်တို့ဒီ home tab အောက်မှာရှိတဲ့ဒီ clipboard group ထဲကရှိတဲ့ comment တွေအကြောင်း slide ထဲက comment တွေအကြောင်းဒီ font ထဲက comment တွေအကြောင်း paragraph ထဲက comment တွေအကြောင်းအကုန်လုံးသိပြီးသွားပြီပဲဖြစ်တယ်အဲ့တော့ကျွန်တော်တို့ journey ထဲကအပိုင်းလေးတွေဖြစ်တဲ့ drawing group ရဲ့ editing ရဲ့ voice ရဲ့ designer တွေကရှိတဲ့ comment တွေကိုရှင်းပြပါမယ်ပေါ့နော်အဲ့တော့ drawing ဆိုရင်ဘာလုပ်တာလဲပေါ့နော် drawing ready to use shape ဆိုပြီးတော့ကျွန်တော်နားရလွယ်အောင်ရေးထားတယ်ဒီထဲမှာရှိတဲ့ ready to use shape တွေကိုအသုံးပြုပြီးတော့ drawing လုပ်တာပေါ့နော်drawing ကိုတော့ကျွန်တော်အရင်အသေးစိတ်ရှင်းပြမှာမဟုတ်ဘူးဟို generally ပဲရှင်းပြပါပေါ့နော်ဒီ shape video မှာဒီ shape နဲ့ပတ်သက်တဲ့ဟာလေးတွေကိုပြန်လေ့လာပေးချပါပေါ့နော် okay နောက်တစ်ပိုင်းမှာတော့ကျွန်တော်ဒီ editing ရှိတယ် editing မှာဒီ find replace ဆိုတဲ့ဟာလေးကိုရှင်းပြမယ်ကျွန်တော်တို့မရှင်းပြသေးတဲ့ဒီ shape တွေကိုဘယ်လိုမျိုးကင်တွယ်မလဲပေါ့နော် selection pan တွေအကြောင်းကိုလည်းထပ်ရှင်းပြမယ်ပေါ့နော်နောက်တစ်ခု voice ထဲမှာဆိုလို့ရှိရင်တော့ဒီ text ဆိုတဲ့ဟာလေးရှိတယ်ဒါကတော့ဟိုတခြားထွေထူးတော့မဟုတ်ဘူးဒီ speech to touch ပေါ့နော်ကျွန်တော်တို့ပြောလိုက်တဲ့စကားတွေကိုဟို touch စာသားအဖြစ်သူကပြောင်းလဲပေးတာပေါ့နော် design ideas ကတော့အကုန်လုံးသိကြတဲ့အတိုင်းပဲဟိုကျွန်တော်တို့တောက်လျှောက်ရှေ့သင်ခန်းစာတွေမှာလည်းဒီလိုမျိုးဒီ design idea ဒါလေးပေါ်လာတယ်ပေါ့နော်အဲ့တော့ဒီရဲ့ဟာလေးကိုကျွန်တော်အသေးစိတ်နည်းနည်းအသေးစိတ်ဆိုတာဟို generally ပေါ့နော်ဘယ်လိုမျိုး quickly သုံးလို့ရမလဲဆိုတာရှင်းပြမယ်အဲ့တော့ဒီ slide လေးကိုကျွန်တော် duplicate လုပ်လိုက်မယ် okay ဒီ duplicate ရသွားပြီဆိုလို့ရှိရင်ဒီမှာတော့ကျွန်တော်တို့ကရိုးရိုးရှင်းရှင်းဒီ bullet point နဲ့စာသားကိုတင်ပြတဲ့ပုံစံနဲ့ပြတာပေါ့နော်အရင်ဟိုပုံစံကဟိုနည်းနည်း attractive မဖြစ်ဘူးပေါ့နော်နောက်တစ်ခုဒီ sheet ကိုသွားလိုက်မယ်ပြီးတော့ design idea ကိုနှိပ်လိုက်မယ်အဲ့တော့ဒီမှာ design idea ကသူနားလည်လို့ဒီမှာ drawing ဆိုရင် drawing ပုံလေး editing ဆို edit ပုံလေးဒီမှာ voice သူ့အားနဲ့သူလာထည့်ပြီးသွားအဲ့တော့ဒီမှာဒီမှာသူလိုကိုလိုချင်တဲ့ပုံစံလေးကိုယူပြီးတော့ဒီမှာအသုံးပြုလိုက်ရုံပဲပေါ့နော်အဲ့တော့ဒီခုမှဒီမှာထည့်လိုက်တဲ့ဟာတွေကဒီမှာသတိထားကြည့်မယ်ဆိုလို့ရှိရင် smart art တွေပဲတခြားထွေထူးတော့မဟုတ်ဘူးအဲ့တော့မေးရရှိတယ်ကျွန်တော်တို့က design idea ကိုသုံးပါလားဟို smart art ကိုသုံးပါလားဘယ်လိုလုပ်မလဲပေါ့နော်အခုဒီမှာဆိုလို့ရှိရင်ဒီ design idea ဆိုအသုံးပြုပြီးတော့ဒီလိုမျိုးလွယ်လင်းတကူ slide လေးတကူအကုန်လုံးဒီမှာ shape တွေပါတယ်ပြီးတော့လို့ရှိရင်ဒီမှာစာသားတွေကအောက်မှာရောက်နေတယ်အကုန်လုံးကိုထည့်ပေးပြီးသားပေါ့နော် okay အဲ့လိုအကုန်လုံးကိုထည့်ပေးပြီးသားဆိုတော့ဒါက design idea ကတော်တော်လေး effective ဖြစ်တယ်တကယ်လို့ဆိုကြပါတော့ကျွန်တော်နည်းနည်းလေးပြင်လိုက်မယ်နည်းနည်းလေးဒါလေးတွေကိုအရာကိုအဖြူအောင်ထားလိုက်မယ်ပြီးတော့ရင်ဒီရဲ့ဟာလေးကိုနည်း maybe shape ဖေးတွေကနေပြီးတော့အဖြူအောင်ဖေးတဲ့လုပ်လိုက်မယ် okay ဒီအရာလေးကိုနည်းနည်းလေးလိုက်ဖက်မှုရှိအောင် shape ဖေးတွေကနေပြီးတော့ဒီအရာကိုသုံးလိုက်ဟုတ်ဒီအရာကိုသုံးလို့မရဒါ graphic format တွေကနေပြီးတော့ဒီအရာကိုသုံးလိုက် okay ဒါဆိုလို့ရှိရင်ကျွန်တော်တို့နည်းနည်းလေးပြောင်းလဲလိုက်တာနဲ့ဒီအကုန်လုံးကလိုက်ဖက်မှုရှိသွားတယ် drawing အောက်မှာ drawing အောက်မှာဒီလိုလေးထည့်လိုက်နော်နည်းနည်းလေးပြောင်းလဲလိုက်တော့လည်းကျွန်တော်တို့ဟိုအများကြီး effective နဲ့ရတယ်ပေါ့နော်တကယ်လို့ကျွန်တော်ဒီတိုင်းတာဟိုဒီ design ကိုတာမသုံးခဲ့ဘူးကိုယ့်အနေနဲ့ကိုလုပ်မယ်ဆိုလို့ရှိရင်ဘောဟာလေးကိုသွားကြည့်အောင်အဲ့လောက်လွယ်မလားပေါ့နော်ကျွန်တော်တို့သုံးတာသိတယ် smart art နဲ့ပဲသုံးတာအဲ့တော့ဒီမှာ smart art ကိုယူလိုက်မယ် smart art တွေကမှသူဘယ်လိုပုံစံသုံးမလဲပေါ့နော်မိုးโอเคဒီပုံစံလေးနဲ့ဆိုတော့အနည်းဆက်ဆုံးတစ်ခုရပြီပေါ့နော်အနည်းဆက်ဆုံးတစ်ခုရပြီအနည်းဆက်ဆုံးတစ်ခုရပြီဆိုတော့မှသူနဲ့တပုံစံနဲ့ဖြစ်တဲ့ဟာကိုလိုက်ရှာနေသူနဲ့တပုံစံနဲ့ဖြစ်တယ်ဒါတော့ဖြစ်တယ် right to left to right ကမထူဘူးโอเคကျွန်တော်တခြားဟာတွေမစဉ်းစားဘဲနဲ့ပေါ့နော်သူနဲ့တူတဲ့ပုံစံကိုရှာမတွေ့ဘူးဖြစ်နေအဲ့တော့ format no face no outline okay ဒါလေးဆိုရင်နည်းနည်းလေး similar လေးတူပြီပေါ့နော်အဲ့တော့ဒီဟာလေးကိုဖျက်လိုက်မယ်ဒီမြားဘာလို့လဲရမြားဘာမလို့အတိုင်းပဲထားလိုက်ဒီဟာတွေအကုန်လုံးကို no face no outline
no pay no outline no fee no outline ဒါတော့မှအရင်မတူသေးဘူးเนาะသူလိုမျိုးမတူအရင်မတူသေးဘူးနည်းနည်းနီးစက်ရအောင်ပဲပြလိုက်အဲ့တော့ခုနကတော့လိုပဲ edit လုပ်လို့ရတယ်ဒါက designer ကိုမသုံးဒီ design ideas designer ကိုမသုံးဘဲနဲ့ကျွန်တော်တို့ကိုယ့်အနေကိုလုပ်နေပါဘောเนาะအဲ့တော့ဒီနေရာလေးမှာ icon ကိုရွေးလိုက်မယ်ပြီးတော့ရင် drawing DRAW draw ပေါ့နော် draw နဲ့ပတ်သက်တဲ့ဟာရှာလိုက်မယ်ဒီစုပ်ကန်လေးယူလိုက်မယ် insert လုပ်မယ်အဲ့တော့မှဒီမှာမလှပြန်ဘူးဒီလားသူကဘလို့ဒီတိုင်းပုံလိုပုံစံမျိုးထည့်လိုက်တယ်ဆိုလို့ရှိရင်တော့ပုံက site ကြီးနေတာတော့သေးနေတာတော့ဖြစ်တယ်ပေါ့နော်အဲ့တော့ဒီ design idea မှာအားသာချက်ကတော့တကယ်လို့ဒီလိုမျိုးလေးရွေးလိုက်တယ်ဆိုရင်ကိုကတခြားပုံစံကြီး okay ဒီမှာ drawing ကိုဒီပုံစံလေးရွေးလိုက်မယ်သူနဲ့တော့မတူတော့ဘူးပေါ့နော်ပြီးသွားရင်နောက်တစ်ခုဒီ from icon ကနေ drawing ပြီးတော့ editing ပေါ့နော် edit ကိုဒီပုံစံလေးရွေးလိုက်မယ် insert လိုက်အဲ့တော့ဒီမှာအားသာချက်ကတော့တည့်တယ်မယ်ဆိုတော့ဒီ design idea လေးမှာ icon ကိုထပ်ပြီးတော့ရွေးလို့ရတာပေါ့နော်edit လည်းအဆင်မပြေဘူးပုံစံလေးကokay ဒီဟာတစ်ခုထပ်ယူလိုက်မယ်အဲ့တော့ဒီမှာဒီပြဿနာကဘာဖြစ်နေလဲဆိုတော့ဒီ site တွေကိုမဝင်ဘူးအဲ့တော့ဒီတိုင်းပဲထားလိုက်မယ်ခဏလေး from icon icon record ရနေပြီးတော့ဒီပုံစံကိုယူလိုက်မယ် install လုပ်လိုက်နောက်ထပ် designer ပေါ့နော် design idea ဆိုလို့ရှိရင်ဒီဟာကိုယူလိုက်မယ်maybe ဒီဟာလေးကိုပဲယူလိုက်အဲ့တော့လောက်လို့တော့ရတယ်ဒါပေမဲ့သူကအရင်မြန်တယ်ကိုလောက်ရတဲ့ဟာကနည်းနည်းအခက်အခဲမျိုးစုံရှိနိုင်တယ်ပေါ့နော်ဒီမှာပုံစံတွေရွေးရတယ်ပြီးတော့လို့ရှိရင်ဒီမှာလိုသလိုကိုကထည့်ဖို့စစဉ်းစားရတယ်ပေါ့နော်အဲ့တော့အဲ့ဒါတွေကတော့နည်းနည်းလေးအခက်အခဲဖြစ်နိုင်တယ်ပေါ့နော်shape view ကို shape view ဖြစ်လိုက်ပြီဆိုလို့ရှိရင်လည်းကျွန်တော်အောက်ကပုံစံအလုံးမလုပ်တော့အဲ့တော့okay အဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ design ရဲ့effectiveness ဖြစ်ပုံကိုတော့အားလုံးနားလည်ကြလိမ့်မယ်လို့ထင်တယ်ပုံမှန်ဆိုလို့ရှိရင်တော့ဒါက Office 2019တို့ Office 365 version တွေမှာတော့ online နဲ့ချိတ်ဆက်ပြီးတော့ဒီ design idea လေးကိုအသုံးပြုလို့ရတယ်ပေါ့နော် okay နောက်တစ်ခုက drawing tab ကိုသွားလိုက်မယ်shape ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ home tab ထဲရပဲဒီမှာရှိတဲ့drawing ပေါ့နော်ဒါက adding dash from drawing group ဒါတွေထည့်လို့ရတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီမှာလိုသလိုshape တွေလာထည့်လို့ရတယ်အဲ့ shape တွေကိုလိုသလိုပြင်လို့ရတယ်ပြီးတော့ရင်home tab ထဲရပဲတခြားကိုလိုချင်တဲ့ဒီဟာတွေလာပြီးတော့ထည့်လို့ရတယ်ပေါ့နော် okay ပြီးတော့ရင်ကိုလိုချင်တဲ့ပုံစံတစ်ခုကိုပြင်လိုက်လို့ရတယ်အဲ့တော့ဒါဆိုလို့ရှိရင် movie color transparent ကိုဟုတ်တယ်ဒီလိုမျိုးလာပြင်လို့ရတယ်အဲ့တော့ဒီ shape ကိုတကယ်လို့အပြည့်ရအောင်ပဲထားလိုက်မယ်ဆိုလို့ရှိရင်လည်းဒီကနေနောက်အရောင်တစ်ခုအပြည့်ရအောင်ဒီကိုပြောင်းလိုက်မယ်ဒီရောင်တစ်ခုထည့်လိုက်မယ် okay ဒါဆိုလို့ရှိရင်ကျွန်တော်ကဒီ shape ကိုတောင်းတဲ့ဟာတော့အကုန်လုံးသိတဲ့အတိုင်းပဲ format ကိုဒီ shape ကိုထည့်ပြီးတော့ဒီမှာ arrange ဆိုတာလည်းရှိသေးတယ်တကယ်လို့ဒီဟာလေးကိုနောက်ကိုပို့ချင်တယ်ဆိုလို့ရှိရင် array ကနေsum backward ကိုဆိုရပြီတကယ်လို့sum to back ဆိုလို့ရှိရင်ဟိုးနောက်ဆုံးထိရောက်သွားမယ် bring to front ဆိုလို့ရှိရင်ဟိုးရှေ့ဆုံးထိရောက်လာနော်ဒါလည်းအကုန်လုံးကသိပြီးသား align နေ rotation တွေဒါရတော့ပုံမှန်လို့ရှိရင်ဒီ shape format တွေမှာအကုန်လုံးပါပြီးသားပေါ့နော်အဲ့တော့ဒီ home tab ကလည်းပြင်လို့ရတယ်ဆိုတော့လာပြရအောင်နော်ဒီမှာ quick style ဆိုလို့ရှိရင်လည်းစနောက်တော့ကျွန်တော်တို့ကဟိုဘာထဲမှာ quick style လုပ်နေတယ်ဒီမှာလာပြီးတော့လည်းhome tab ထဲမှာပဲ quick style လာလုပ်လို့လည်းရတယ်ပေါ့နော် okay အဲ့တော့ပြီးသွားရင်ကျွန်တော်ဘာဆက်လုပ်လို့ရလဲဆိုတော့ဒါလေးကို arrange set backward လုပ်လိုက်အဲ့တော့ကျွန်တော်တို့ခုကဒီ circle ကိုမှတ်ထားတာလားtriangle ကိုမှတ်ထားတာလားဒီမှာသူ့ရဲ့ selection လေးက triangle ဆိုလို့ရှိရင်ဒီ selection လေးဆိုတော့ circle ဆိုရင်ပို့ပြီးတော့အဝိုက်ကြီးရပေါ့နော်ဒီမှာ shape ပြီးဆိုလို့ရှိရင်လာပြီးတော့ဖြည့်လို့ရတယ် shape outline တွေလာပြီးတော့ဒီမှာထည့်လို့ရတယ် okay
ရှေ့ရောက်လိုက်လာထည့်လို့ရတယ်ဒါလည်းရမယ်လို့ထင်တယ် okay ပြီးသွားရင်ကျွန်တော်တို့ဒီ shape effect တွေလာထည့်လို့ရတယ် shape effect ကိုဆိုလို့ရှိရင်လည်းအဓိကတော့ဒီ 3D format တွေလည်းလာပြီးတော့ထည့်လို့ရတယ်ပေါ့နော် okay ပြီးသွားရင်ကျွန်တော်ဒီ editing ထဲမှာတော့ဒါပဲအဲ့တော့ဟိုလောက်ရပြီပေါ့နော် okay ဒါဆိုလို့ရှိရင်တော့ editing ကိုဒီလောက်ပဲပြောရမယ်ဒီရဲ့ဟာလေးကိုဒီရဲ့ shape လေးကို copy ပဲပြီးသွားရင်ဒီ find text ထဲမှာထည့်မယ်ပြီးသွားရင်ဒီဟာကိုလည်း find text ထဲမှာထည့် blue and welcome sharing sharing okay အဲ့တော့ကျွန်တော်ဘာလုပ်ချင်လဲဆိုတော့ဒီစာသားလေးရေးလိုက်တယ်ပေါ့နော်ဒီ sharing ဆိုတဲ့စာနေရာလေးတွေအကုန်လုံးကိုကျွန်တော်က find လုပ်မယ် find sharing ဒီ match key ကိုဖြုတ်လိုက်မယ် find သုံးလုံးတွေ့တယ်ပြီးသွားအဲ့တော့ဒီထဲမှာကျွန်တော်တို့ဒီ select ထဲမှာ sharing နဲ့ဆိုင်တဲ့စကားလုံးသုံးလုံးတွေ့ရပါတော့အဲ့တော့တကယ်လို့ဒီနောက် slide ထဲမှာ sharing ရှိရင်လာရှာမလားပေါ့နော်အဲ့တော့ဒီနေရာမှာလာရှာမယ်ဒီမှာ find ကိုဒီမှာနှိပ်လို့ရတယ် control F လို့နှိပ်လို့လည်းရတယ် find it ဒီဘက်ရှိမှလည်းလာရှာအဲ့တော့ तू ကဒီရှိတဲ့ဒီစကားလုံးရှိတဲ့စာသားတွေအကုန်လုံးရှိ slide တိုင်းမှာလိုက်ရှာတာပေါ့နော်ရရင် find match key ဆိုရကြ match key ဆိုလို့ရှိရင်ပါ sharing အဲ့တော့match key လုံးလုံး completely match key ဆိုတဲ့ဟာကိုထပ်ရှာလိုက်တယ်အဲ့တော့ကျွန်တော်ဒီအောက်မှာပါထည့်နေတယ်ဆိုတော့sharing အဲ့တော့ကျွန်တော်တို့ control F နဲ့ရှာမယ်အောက်ကဟာတွေကပါရှာပြီးတော့ဒီမှာ selection ပေးသွားတယ်เนาะတဘောကကျွန်တော်တို့ဒီ file နဲ့ပုံမှန် match key ကို selection မလုပ်ထားဘဲနဲ့ရှာတဲ့အခါမှာအကုန်လုံး match key ကိုကျွန်တော်ကြောင်းလိုက် match key ကိုနှိပ်လိုက်တဲ့အခါမှာ sharing အောက်ကစကားလုံးအကြီးနဲ့စကားလုံးအသေးတွေကိုမဖြစ်တော့ key ဆိုတာကကျတော့ကျွန်တော်တို့ကဘာကိုပြောရလဲဆိုတော့သူ့ရဲ့ဒီ structure ပေါ့နော် structure ကကျွန်တော်တို့ရှာတဲ့စကားလုံးက sh SHG HERNG ကျန်တဲ့ဟာတွေကအသေးလို့ရှာတာဟုတ် SHERNG ဒါကိုပဲသူကဒီ case ပုံစံနဲ့တူတဲ့ဟာကိုပဲရှာမှာတကယ်လို့ကျွန်တော်တို့ကဒီ file မှာဒီ match key ကိုစလုံးမချစ်ထားဘူးဆိုရင်ဒီစကားလုံးတူတဲ့ဟာတွေအကုန်လုံးပါမှာ SHERNG ပါတဲ့စကားလုံးတွေအကုန်လုံးကိုသူကလိုက်ရှာမှာပေါ့နော် okay အဲ့တော့ဒီတစ်ခေါက်ကျွန်တော်တို့ match key ကိုနှိပ်အောင် find match key ကိုနှိပ်လိုက်မယ်ပြီးတော့လို့ရှိရင်ဒါဆိုရင်ကျွန်တော်တို့ဒီ sharing တွေကိုပဲပြရတယ်နော်အဲ့တော့နောက်တစ်ခေါက်ထပ်ရှာကြည့်မယ်ဒီမှာ SHERNG အသေးနေပဲရှာ match key ဖြစ်တဲ့ဟာကိုဘယ်ဟာတွေ့မလဲဒါပဲတွေ့ရနော်ဒီတစ်ခုပဲတွေ့ရအဲ့တော့ match key ကိုဆိုတာယူထားမယ်ဆိုလို့ရှိရင်သူက case sensitive ဖြစ်တယ်လို့ခေါ်တာပေါ့နော်စကားလုံးအကြီးအသေးဒီ sensitive ဖြစ်တယ်ပေါ့နော်တကယ်လို့အခုဆိုလို့ရှိရင်ဒါ SHERNG အသေးချန်အသေးပဲတွေ့ရအဲ့တော့အကြီးတွေပဲရှာမယ် SHERNG အကြီးတွေပဲရှာမယ် fine match key နှိပ်ထားရဆိုလို့ရှိရင်တော့ဒီ sharing စကားလုံးအကြီးကိုပဲရှာပြီးတယ်ပေါ့နော်တကယ်လို့ဒီ match key ကိုမနှိပ်ထားဘူးဆိုလို့ရှိရင်စကားလုံးကျန်တဲ့ဟာတွေအကုန်လုံးပါရှာပေးလိမ့်မယ်နော်ဒီမှာ sharing နဲ့ဆိုင်တဲ့ဟာတွေအကုန်လုံးရှာပေးလိမ့်မယ် okay အဲ့တော့ find who only ဆိုတော့ဒီမှာအဲ့တော့ဒီမှာ sharing ရဲ့နောက်မှာ sharing နောက်မှာကျွန်တော် mm တွေထည့်လိုက်မယ် sharing နောက်မှာ sharing နောက်မှာ တွေထည့်လိုက်ပြီးတော့ control F နှိပ်မယ်အဲ့တော့ sharing ကိုရှာsharing ကိုထပ်ရှာမယ် find who only လို့နှိပ်ထားတယ်နော်အဲ့ဒါဆိုရင် sharing အဲ့တော့ sharing အဲ့တော့ speech ခံစားပြတဲ့အတွက်သူကဒီ sharing တွေအကုန်လုံးကိုရှာပြီးသားဒါပေမဲ့ဒီမှာကတ်လိုက် sharing mm ပြီးသွားရင်control F sharing ကိုရှာတယ်အပေါ်ဆုံးတစ်လုံးတွေ့တယ် sharing ကိုရှာတယ်အပေါ်ဆုံးတစ်လုံး sharing ကိုရှာထပ်တွေ့တယ်နောက်တစ်ခုထပ်မတွေ့တော့ဘူးဒီ sharing mm နောက်မှာ mm ဆိုတဲ့စကားလုံးပါဒီမှာ sharing ပါနေတာပဲတကယ်ဆိုရင် file ကဒီဟာကိုဖြုတ်မှသာပြပြီးမှာမဖြုတ်ဘူးဆိုလို့ရှိရင်သူကအဲ့ဒါတွေကိုမမှတ်ဘူး okay ဒီ file whole ကိုဖြုတ်လိုက်မယ်ဒါအကုန်လုံးပဲပေါ့နော်နောက်ထပ်သွားမယ် sharing เนาะသူစတဲ့နေရာရောက်သွားလို့ရှိရင်ပြန်ရက်သွားပြီเนาะနောက်တစ်ခု sharing ကိုရှာတွေ့လို့လား sharing အဲ့တော့ဒီ match keys နဲ့ find who only နဲ့ကိုသုံးတာရမယ်လို့ထင်တယ်အဲ့တော့ကျွန်တော်တို့ကဒီ sharing match key ဆိုတာပြောထားရဆိုလို့ရှိရင်ဒီမှာဒီ SHERNG capital letter အကြီးစကားလုံးကြီးတွေနဲ့ရေးထားတဲ့ဟာတွေကိုတွေ့မှာပေါ့နော် okay အဲ့ဆိုရင်ကျွန်တော်တို့ replace ကိုလေ့လာကြည့်အောင်ဒီမှာ replace ဆိုတာလေးကိုနှိပ်လိုက်မယ်အခု sharing ဒီမှာ sharing ဆိုတဲ့စကားလုံးအကြီးလည်းဖြစ်ရမယ်စကားလုံးကြီးတွေနဲ့ပဲရေးထားရမယ် match key လည်းဖြစ်ရမယ်ဆိုရင်ဘာလုပ်မလဲဆိုတော့SHERNG sharing
space ဆိုပြီးတော့အဲ့တော့ဒီ sharing mm ဆိုတဲ့နေရာမှာကျွန်တော်တို့က s ကိုအကြီးနဲ့ရေးပြီးတော့ဒီ space လေးခွဲပြီးတော့ replace လုပ်မယ်အဲ့တော့ replace ကိုနှိပ်လိုက်မယ်အဲ့ဒါလား sharing နောက်ထပ် replace ကိုထပ်နှိပ်လိုက်မယ် okay replace ရော okay အဲ့တော့ तू ကအကြောင်းကဘာလဲဆိုတော့ replace နဲ့ replace ဟောနဲ့ကွာခြားချက်ကလည်းရှိသေးတယ်ဆိုတော့ဒီတိုင်းနေထားပါတော့အဲ့မှာ replace ကိုနှိပ်လိုက်မယ်ဒီ sharing ဆိုတဲ့စာသားကိုကျွန်တော်တို့ find it ဒီတနေရာမှာပဲတွေ့တယ်နော် find အဲ့တော့ match case က replace ကိုလုပ်မယ် replace all okay အဲ့တော့ဒီမှာဘာဖြစ်သွားလဲဆိုတော့ဒီ sharing ဆိုတဲ့နေရာမှာပဲreplace ဖြစ်သွားတယ် okay နောက်တစ်ခုထပ်ရှာကြည့်မယ်နောက်တစ်ခုက shring sharing အဲ့တော့ဒီမှာစကားလုံးအသေးတွေနဲ့ပဲဖြစ်ထားတယ်နော်အဲ့ဒီမှာကျွန်တော်ဒီစကားလုံးပဲအဲ့တော့ဒီနေရာကိုလာပြောင်းနိုင်မယ်အဲ့တော့find နှိပ်တယ်ဆိုရင်ဒီတစ်ခုတည်းကိုပဲရှာတွေ့တယ်ပြီးသွားရင်replace နှိပ်တယ်ဆိုလို့ရှိရင်လည်းဒီနေရာလေးမှာပဲလာပြီးတော့ပြောင်းသွားနိုင်မယ်အဲ့တော့ဒီ find and replace ကလေquit တော့ဖြစ်တယ်ဒါပေမဲ့သုံးရတော့နည်းနည်းလေးတေချာကြည့်ရတယ်ပေါ့နော်ကိုသုံးတဲ့ပုံမှာအခုကျွန်တော် shring sharing လို့ရေးလိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီခေါက်ဘာလုပ်မလဲဆိုတော့ match case ပဲဖြစ်ရမယ်စကားလုံးအကုန်လုံးကလည်းတူရမယ်အဲ့ဒါမှသာကျွန်တော်အဲ့တော့ဒီ sharing ဆိုတဲ့စကားလုံးတွေကိုဖြည့်မှာပေါ့နော် find it အဲ့တော့သူကအကုန်လုံးကိုလာပြပြီးရနော်ဒီ sharing ပုံစံတွေအကုန်လုံးအဲ့တော့ဒီ sharing ဆိုတဲ့နေရာတွေအကုန်လုံးဘာဖြစ်မလဲဆိုတော့ learning လို့ဖြစ်လာlearning လို့ဖြစ်ပြီးတော့ replace all နေလိုက် okay အဲ့တော့ဒီမှာ sharing ဆိုတဲ့စကားလုံးတွေအကုန်လုံးက learning ဆိုပြီးတော့ပြောင်းကုန်တယ်ပေါ့နော် okay ဒါဆိုလို့ရှိရင်တော့ကျွန်တော်ဒီ find and replace ကိုသုံးတတ်မယ်လို့ထင်တယ်အဲ့တော့ကျွန်တော်နောက်တစ်ခုကဒီ select ပေါ့နော်အဲ့ထားလေးကိုအသုံးပြုရမယ်ဒီနေရာကိုကျွန်တော် select မှတ်လိုက်မယ်ပြီးတော့ရင်ဒီ select မှာ select object ဆိုပြီးတော့သူကရွေးပေးထားတယ်အဲ့တော့ဒီဟာလို့ပြန်ဖြုတ်လိုက်မယ်ဒီမှာ select မှာ select object ဆိုတဲ့နေရာလေးမှာအမြဲတမ်းသူကရွေးထားတယ်ပေါ့နော်အဲ့တော့ဒီဟာကိုဒီအောင်နှိပ်လိုက်ပြီးဆိုရင်ဒါဒီ triangle ဆိုတဲ့ object ကိုကျွန်တော်တို့က select မှတ်လိုက်တာပေါ့နော်အဲ့တော့ဒီထဲမှာတစ်ခုပါလဲဆိုတော့ selection panel ဆိုတာလေးပါဒီ selection panel လေးကိုနှိပ်လိုက်လို့ရှိရင်ဒီဘက်မှာဒီ selection panel ပေါက်လေးကြာလာအဲ့တော့ဒီမှာဒီ triangle 3ဆိုတဲ့ဟာလေးကိုကျွန်တော်ကတက်တောင်ပေးလိုက်တာနဲ့ပျောက်သွားအဲ့တော့ဒီကောင်က delete လိုက်တာမဟုတ်ဘူးเนาะခဏ hide လိုက်တာပေါ့เนาะဒီထဲကနေပါတကယ်လို့ကိုကပြန်ပေါ်ခြင်းတယ်ဆိုလို့ရှိရင်ဒီလိုမျိုးပြန်ပေါ်လို့ရ over hide ခြင်းတယ်ဆို over hide လို့ရ okay ဒါဆိုလို့ရင်ကျွန်တော်တို့ဒီ selection ကနေပြီးတော့selection panel ကိုသွားပြီးတော့ hide and hide လုပ်တတ်မယ်ပေါ့အဲလိုကျွန်တော်တို့က select all ကိုနှိပ်ခြင်းတယ်ဆိုလို့ရှိရင်ဒီထဲမှာရှိတဲ့ object တွေအကုန်လုံးကိုသူက select ပြီးသွားနိုင်မယ်အဲ့တော့ဒီကောင်ကဘာနဲ့သဘောအလားတူတူလဲဆိုတော့ control A နဲ့အလားတူတူပဲပေါ့နော် okay control A ရလဲ select all ပဲတကယ်လို့ဒီကနေလာပြီးတော့လဲကျွန်တော်တို့က select all လာနှိပ်ရင်ရတယ်ပေါ့နော် okay နောက်တစ်ခုကိုကျွန်တော်တို့သွားကြည့်အောင်နောက်တစ်ခုကတော့ကျွန်တော်တို့ဒီvoice နဲ့ပတ်သက်တဲ့ဒီ tab ဆိုတဲ့ဟာလေးပေါ့နော်ကျွန်တော်တို့ဒီ home tab ထဲကနေပြီးတော့ဒီ voice through out ကနေဒီ tab ဆိုတဲ့ဟာလေးကိုတွားလိုက်မယ်ပေါ့နော်ပြီးတော့ dot down လေးမှာ English United States ကိုရွေးထားမယ်okay ကျွန်တော်တို့ဒီ tab နဲ့အတန်းဖန်ကြည့်အောင်ပေါ့နော်ဒီအနီရောင်လေးစနေပြီဆိုလို့ရှိရင်ဒါ recording စသွင်းနေပြီပေါ့နော် okay ဒီမှာကျွန်တော်တို့ပြောလိုက်တဲ့အတန်းတွေကိုသူနားလည်သလိုပြောင်းပေးနေတယ်ပေါ့နော် okay အင်္ဂလိပ်လိုတစ်ချက်ပြောကြည့်အောင်ရှိပြီးသားဟာကိုကျွန်တော်ဖြတ်လိုက်မယ် Welcome from MM sharing let's grow together by sharing and learning subscribe MM sharing thanks for your support okay ကျွန်တော်ဒါဆိုလို့ရှိရင်ဒီ recording သွင်းလိုက်တယ်ပေါ့သွင်းပြီးတော့ကျွန်တော်တို့ရဲ့ voice ကိုတစ်ခါရင်ဒီ Power BI မှာ text ကိုပြောင်းပြီးဒီနေရာလေးမှာဆိုကျွန်တော် MM sharing ကိုမပီတာလို့ထင်တယ် MM မပါတော့ MM sharing ပေါ့နော် okay သူကတော့ဒီမှာစကားလုံးတွေအနေနဲ့ပဲစီပေးနေမှာပေါ့နော်အဲ့ဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ voice ရဲ့ဒီ text ဆိုတဲ့ဟာတွေကိုသုံးသပ်မယ်လို့ထင်တယ်ဘိုင်ဘိုင်